ချွေဖန်ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စင်ကိနဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း83တရားတော်ကိုနားကြားမှာဖြစ်ပါရယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အနေနဲ့ပြောလာခဲ့ပါတယ်ငယ်တဲ့အရွယ်မှာပြောတော့ငယ်တဲ့သူတွေအတွက်အကျိုးရှိပါလိမ့်အရွယ်ရောက်တဲ့အခါမှာပြောရင်လည်းအရွယ်ရောက်တဲ့သူတွေအတွက်အကျိုးရှိပါလိမ့်အခုအသက်50နာနီးတဲ့အကြောင်းပြောရင်50ပတ်ဝန်းကျင်လေးအကျိုးရှိပါလိမ့်တာမန်အဖြစ်ကတော့အဲ့လိုပြောရမှာပေါ့လေဒါပေမဲ့လို့အရွယ်ပိုင်းပိုင်းပြီးပြောပေမဲ့ဒီအရွယ်မှာဒီလိုဘဝဖြောက်အောင်နေခဲ့တာလေတစည်းတစောင်းပြောပြခဲ့အရွယ်ဘလောက်ရောက်ရောက်ဒီအသည့်တရားလေးရသွားရင်ဒီအသည့်တရားလေးလက်ကင်ထားရင်လည်းအရွယ်ဘလောက်ငယ်ငယ်ကြီးကြီးဖြောင့်လာပါပဲအခုကိုဘဝဖြစ်စဉ်အနေနဲ့သာငယ်တဲ့အရွယ်အစအကြောင်းတွေစပြောနေလို့ခုထိဆယ်တန်းအောင်တဲ့အကြောင်းတွေမပြောပါသေးတာခုထိဆယ်တန်းအောင်တဲ့အောင်ပြီးတဲ့အကြောင်းတွေမပြောပါသေးတာဆယ်တန်းအောင်ပိုင်းပဲပြောနေရဘုံမလို့ဘဝကိုနှစ်ပိုင်းခွဲပြောရမလားလေးပိုင်းခွဲပြောရမလားမသိဆင်းရဲတဲ့အပိုင်းရှိပါတယ်ချမ်းသာတဲ့အပိုင်းရှိပါတယ်အဲ့ဒီဆင်းရဲတဲ့အပိုင်းချမ်းသာတဲ့အပိုင်းရှိတာလူတိုင်းလူတိုင်းကြုံရတာပါပဲဒါကတော့အဓိကတော့ဖုံဖုံအကြောင်းပြောခဲ့တော့အားလုံးရှေ့ရှေ့အကြောင်းတွေနားထောင်ထားတော့သိလောက်ပါငါးတန်း6တန်းထိတန်းအားချမ်းသာပြီးတော့ငါးတန်း6တန်းနောက်ပိုင်းကျတာဆင်းရဲသွားအဲ့ဒါတွေပြောဒါကဘဝရဲ့နှစ်ပိုင်းပိုင်းပြနော်ဖုံဖုံရဲ့စိတ်ဓာတ်ကိုနှစ်ပိုင်းပိုင်းပြဖုံဖုံစိတ်အကြောင်းဘဝအကြောင်းပြောပြီးတော့စိတ်အကြောင်းပြောပြစိတ်အကြောင်းပြောပြရင်ယောက်ျားတွေနဲ့မိန်းမတွေနဲ့ဘာလို့မတူတာလဲအဖေလည်းချစ်တယ်အမေလည်းချစ်တယ်ဆိုပါအဖေအကိုအဘကိုလည်းချစ်တယ်အမေအမအကြီးကိုလည်းချစ်တယ်ဒါပေမဲ့ယောက်ျားနဲ့မိန်းမမတူယောက်ျားတွေမှာရှိတဲ့စိတ်ဓာတ်ကိုကိုယ်သဘောကျတယ်တချို့ကိစ္စတွေဒါအတဘောကြမိဘအသားသမီးကိုစောင့်ရှောက်ပုံစောင့်ရှောက်နေအဲမိမတွေအမေတို့အကြီးတို့စိတ်မှာရှိတဲ့မိမတွေစိတ်ဓာတ်ကိုလည်းသဘောကြသားသမီးတွေကိုချစ်ပုံချစ်နေပို့အဲ့ဒါနဲ့ဘလို့ဖြစ်လာတုံးဆိုတော့ဒါတွေကိုငယ်ကလေးကြည်ရင်ကြည်ရင်လည်းအဲ့လိုပဲပြောရမှာပေါ့လေအတူနေတာလည်းအဖေအမေအဘအကြီးယောက်ျားမိန်းမတွေနဲ့တော့ဒူဒူနေနေရတာယောက်ျားမှလည်းကောင်းတဲ့စိတ်ဓာတ်တွေအများကြီးကောင်းတဲ့အမှုရာတွေအများကြီးမိန်းမမှလည်းကောင်းတဲ့စိတ်ဓာတ်တွေအများကြီးကောင်းတဲ့စိတ်ဓာတ်တွေအမှုရာတွေတပုံကြီးရီးတော့ရီးစရာကြီးပါအမေလိုနေကြည့်တယ်အဖေလိုနေကြည့်တယ်အကူတွေရှိတယ်အမားတွေမရှိဘူးအမားကဝန်းကွဲတွေပဲရှိတယ်အမားတွေနဲ့အိမ်မတူတော့အမားတွေစိတ်တော့တိကျမှမသိဘူးဖုံဖုံစိတ်ကိုနှမျိုးထားခြင်းလားမိမလိုစိတ်လည်းထားခြင်းလေဟိုမိမလိုကနွဲ့ကညာလောက်တာမျိုးမဟုတ်ဘူးဒီအမေတွေရဲ့အတော်တွေရဲ့သားသမီးတွေတူတွေတူမတွေပေါ်မှာမေတ္တာကြီးတာအမေတွေရဲ့ပွင့်ပွင့်လင်းလင်းသားသမီးတွေကိုချစ်တာမျိုးအဖေတို့အဘတို့ရဲ့မျက်နာခတ်တီတီနဲ့သားသမီးတွေကိုတီတီတန်တန်ဆက်ဆံတာမျိုးနှမျိုးလုံးကိုသဘောကျတာအဲ့ဒါကိုစိတ်ကကိုငယ်တုန်းကအဲ့လိုဖြစ်ခဲ့တာပေါ့လေတပတ်ကပြန်ကြည့်တော့ဖုံဖုံတို့မိသားစုကအမေကအကြီးကညီမအရင်အမေကဈေးသွားဈေးဝယ်ပါ냐ပေါ့လေအကြီးဆိုတာကအိမ်ကနေပြီးတော့မန်းလေးဆိုရင်သူအသက်40လောက်မှတစ်ခေါက်ပဲရောက်တာ ਨੇ သူစကိုင်းမျိုးတည်းဆိုရင်ဈေးမသွားဘူးသူတနေ့နေလို့တစ်ခေါက်မရောက်အိမ်ပြင်းမထွက်ဘူးအိမ်ထဲမှာပဲဒီတူတွေတူမတွေကိုပဲဒီသားတွေတူတွေတူမတွေသားသမီးတွေပါပဲလေတူတူမတွေတောင်အဲ့လိုစိတ်မထားပါဘူးဒါတွေကိုပဲသူကပြုစုတယုတ်တရအဲ့လိုနေရတာကသူဘဝအိမ်ကတော့အပြင်းမထွက်ဘူးခုလိုမနဲ့မိုးလင်းကြောင်းသွားတော့မယ်ဆိုအခုလုံးတဏ္ဍာခတန်းစီပြီးလိမ့်ပြီးတော့သူတွေးပြီးတော့၄တန်း၅တန်း၆တန်းထိတဏ္ဍာခတွေးပြီးကြောင်းသွားရင်တဏ္ဍာခနဲ့သွားတာ
ညာအိယာဝင်ပြီဆိုရင်ရေမိုးချို့ပါညာလို့ဒါမှမဟုတ်ညာအိယာဝင်ပြီဆိုတနခါလိမ့်ပြီငယ်တဲ့သူတွေကိုလိမ့်ပြီနောက်ပိုင်းဘုံဘုံတော့အသက်အရွယ်နည်းနည်းလေး14 15 16ရောက်လာပြီဆိုရင်ကိုယ့်ကိုလိမ့်အိယာစကိုင်းမယ်အညာပဲတနခါတအားပေါ်အဲ့တော့အဖေအဘအမျိုးသားတွေရဲ့စိတ်ဓာတ်လည်းကြိုက်တယ်အမေအကြီးအမျိုးသမီးတွေရဲ့စိတ်ဓာတ်လည်းကြိုက်တော့နှမျိုးလုံးကြိုက်လို့မရဘူးလားနှမျိုးလုံးကျင့်လို့မရဘူးလားစိတ်ထဲမှာငယ်ကလေးအဲ့ဒါဟိုအရှင်ဘဝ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 ဆိုတာထားခဲ့ပါဘဝဘဝနဲ့ပြောရင်တော့မိမဖြစ်ခဲ့တဲ့ဘဝလည်းရှိမှာပဲယောက်ျားဖြစ်ခဲ့တဲ့ဘဝလည်းရှိမှာဒါရီကဒီလိုယောက်ျားမိန်းမပြောင်းပြောင်းသွားနိုင်တာ哦အဲ့ဒီငယ်ကလေးကဘုံဘုံယောက်ျားစိတ်လည်းမွေးတယ်မိန်းမစိတ်လည်းမွေးတယ်ကျန်တဲ့ညီတွေကတော့ယောက်ျားစိတ်ကြီးပဲသူတို့မွေးတယ်နဲ့ดูပါတယ်ထမင်းအချက်တဲ့အလုပ်ဆိုဘုံဘုံကပဲအချက်များတယ်ဈေးသွားတဲ့အလုပ်ဆိုဘုံဘုံကပဲအသွားများတယ်အိမ်တန်ရှင်းအလုပ်ဆိုကိုယ်ပဲလုပ်တာများတယ်ဟိုခဏကရအဲ့လိုမျိုးဟိုမိန်းမဆန္ဒမျိုးတော့လည်းမဟုတ်ဘူးဘောလုံးလည်းကန်တာပဲဘောလီဘောလည်းရိုက်တာအဲ့ဒီစိတ်ထဲမှာဟိုဟာနှမျိုးလုံးမရဘူးလားရကိုရရမယ်ဆိုတဲ့စိတ်ရှိတာရကိုရရမယ်ဆိုတဲ့စိတ်ရှိတာဒါလည်းခက်တော့ခက်သားပဲလူတွေတယောက်နဲ့တယောက်မတူဘူးလေဟိုတချို့ကဒါဆိုမှဒါတခုတည်းပဲလုတ်တက်တယ်သူတို့နှစ်ခုလုတ်ဖို့မရမပြောတော့ဘူးသူတို့ဘေးရင်ဆရာတွေပြောကြတယ်ဖုံဖုံကဘာငါလို့လို့ဖားလို့လို့ဘာနဲ့မွေးတာလို့လို့အဲ့ဒါမျိုးကအဲ two style of the one life for the ဘဝတစ်ခုမှာ style နှစ်မျိုးနေရတယ်တို့ဘာတို့ပထမတော့ဆင်းရဲတာချမ်းသာတာနှစ်မျိုးကတော့ဒါလက်ခံနေနေအခုကနှစ်မျိုးလုံးနှစ်မျိုးလုံးယောက်ျားစိတ်လည်းမွေးမယ်မိန်းမစိတ်လည်းမွေးမယ်ဖဖြစ်တော့ညီကိုမွန်တော်မ10ယောက်ရှိတယ်အမေလူမျိုးကိုအကုန်ချစ်တယ်ညီကိုမွန်တော်မ10ယောက်အဖေလူမျိုးကိုအကုန်ချစ်တယ်ကိုအရွယ်ရောက်တဲ့အချိန်မှာဆိုရင်9ယောက်10ယောက်လောက်ပြီးရှိတာဟုတ်ငယ်ကလေးကဆိုရင်တော့အဲ့ဒါလိုမျိုးတွေလုံနိုင်လာတာအဲ့ဒီစိတ်မွေးလာလို့ပဲကိုတက်ငယ်တဲ့သူတွေကိုအမေလိုမျိုးလဲအမေအစားချစ်ပေးတယ်အဖေလိုမျိုးလဲအဖေအစားချစ်ပေးတယ်အဲ့ဒါလေးကဘုံဘုံဘဝရဲ့ style ခေါ်မလားအခုယဟန်တန်ကဖြစ်ပြီးဘုံကြီးဖြစ်ပြီးမဲ့မွေးထားတဲ့သားတွေမွေးထားတဲ့သမီးတွေရှိတယ်မောင်မေတွေဓမ္မဒုတမောင်မေตาฤยပဲစကားပြောရင်ตาฤยနဲ့ဆိုင်တဲ့စကားမျိုးအဖေလိုပြောတာသမီးတွေနဲ့စကားပြောရင်သမီးတွေနဲ့အဆုံးမမျိုးသမီးတွေကိုပြောရမယ်အမေလိုမျိုးအဲ့လိုအဆုံးမနဲ့ပြောတာဘာလို့ဆိုဖခင်ဟောတဲ့စာပေတဲ့နေ့မှာဒါတွေကပါပြီးသားအမေလုတဲ့သူကဘလို့ဆုံးမတဲ့အဖေလုတဲ့သူကဘလို့ဆုံးမတဲ့ဆိုတာပါပြီးသားတယ်ပြောချင်တာတော့အဲ့ဒါပဲဒီကုလူတယောက်ရဲ့ availability ဟာလူတယောက်ရဲ့စွမ်းအင်ဟာပါဝါထက် availability ခေါ်တာပို့ကောင်းဒီစွမ်းရည်စွမ်းရည်ဟာနှမျိုးလောက်ကိုအထုတ်မသုံးနိုင်ဘူးလားအဲအခုကကလေးတွေစံမွေးဖြည်တဲ့ရက်ဆယ်တန်းစံမွေးဖြည်တဲ့အရှင်ဘုရားစံမွေးဖြည်တဲ့ရက်အရှင်ဘုရားစံမွေးဖြည်တဲ့ရက်ကအကြောင်းတွေမပြောတော့ဘူးလားအရှင်ဘုရားတော့ဆယ်တန်းဖြည်ခဲ့တာမဟုတ်ဘူးလားဟုတ်တယ်ဆယ်တန်းဘလောက်ဖြည်ဖြည်စံမွေးဖြည်တာတတ်တတ်အိမ်လုံးလုပ်တာတတ်တတ်စံမွေးကိုအတင်းအဓမ္မလှုပ်ပြီးတော့မှအဲ့လိုမျိုးကြီးစံမွေးပဲသွားဖြည်တာမျိုးဖုံဖုံဘွားမှာမရှိခဲ့ဆမ်မွေးရဲ့မှာလဲထမင်းချင်ချက်နေတာဆမ်မွေးရဲ့မှာငတဘာဟဲ့လေးလိုလိုဟေဆိုဈေးတန်းသွားပြီးဝက်သားဝယ်မလားမဲသားဝယ်မလားသွားဝယ်ခဲညင်းဒီလေးဝယ်ဒီအလုံးနှစ်ခုလုံးကိုတပြိုင်တည်းလှုပ်တတ်တဲ့အကျင့်ကပါသွားပြီစိတ်ဓာတ်ကလည်းပါသွားဒါနဲ့ဘုတချို့ကပြောတယ်ဖုံဖုံကအာစက်ကူဘန်းလဲလှုပ်တတ်တယ်ဘာလဲလှုပ်တတ်တယ်ဟုတ်တယ်ခုနပြောသလိုစိတ်မျိုးပေါ့အမေလိုစိတ်မျိုးလဲထားတော့အမေနဲ့ဆိုင်တဲ့အလုပ်တွေလှုပ်တတ်တယ်အဖေလိုစိတ်မျိုးထားတော့အဖေနဲ့ဆိုင်တဲ့အလုပ်တွေလုပ်တတ်တာပေါ့လေအဲ့တော့ကို့ဘဝမှာနှမျိုးချင်းလို့မရဘူးလားတချို့နှမျိုးချင်းနိုင်တဲ့အစွမ်းတတ္တိရှိပြီးတော့ဒီလိုချင်းလို့ရတယ်ဆိုတော့ရှေ့ကပြောပေးမယ်လူမရှိလို့မချင်းရတဲ့သူတွေလည်းအများကြီးတကယ်လို့ကိုကအဲ့ဒီစိတ်တက်နဲ့ပဲပြောပေးမယ်လူမရှိပေမဲ့ချင်းနေတယ်အားပေးမယ်လူမရှိရင်လည်းပြက်စီးသွားတာတွေအများကြီးဒါဖုံဖုံတော့အားပေးပါဒီဘာသွားကျေစုများတော့ဆိုတော့တစ်ချိန်ထဲမှာနှလုံးလုံးဖြစ်တယ်တစ်ချိန်ထဲမှာစိတ်နှမျိုးမွေးတတ်မှာတော့တစ်ချိန်ထဲမှာအလုံးနှလုံးလုံးဖြစ်တယ်ဒါကြောင့်ဖုံဖုံလေး
အခုတော့လှုပ်ပြလို့ရတယ်လက်တစ်ဖက်ကမိုက်ကင်ထားလို့လက်တစ်ဖက်ကအထက်အောက်ရမ်းနေတဲ့ညာဘက်ကအထက်အောက်ရမ်းနေတဲ့အခါမှာဘယ်ဘက်ကကန့်လန့်ရမ်းတယ်ဘယ်ဘက်ကကန့်လန့်အထက်အောက်ရမ်းတဲ့အခါမှာညာဘက်ကကန့်လန့်ရမ်းတယ်ဘယ်ဘက်ကဆက်ဝိုင်းဝိုင်းတဲ့အခါမှာညာဘက်ကလေးထောင်ဝိုင်းတယ်ဒီဘယ်နဲ့ညာနဲ့ကိုနှမျိုးလုံးလှုပ်ကြည့်ခြင်းနဲ့စိတ်တွေပေါ်လာလှုပ်ကြည့်ခဲ့တာအဲ့ဒီအရွယ်ငါစိတ်တောင်နှမျိုးမွေးနိုင်ရင်အမှုရလည်းနှမျိုးမွေးနိုင်ရမယ်နှမျိုးလုံနိုင်ရမယ်โอ้ဖုံးဖုံးလိုမျိုးသူများမရှိဘူးလို့မပြောပါဘူးဖုံးဖုံးလိုမျိုးလူတွေအများကြီးရှိမှာပဲလှုပ်လို့ရပါတယ်နောက်ကြမှာအဲ့ဒီအကြောင်းကိုတော့ပြည့်ပြည့်စုံစုံပြောပါမယ်ဖုံးဖုံးတို့စမွေးနာနီးရင်စာချက်တာသူများတွေစာချက်တဲ့အခါစာဆူစာကြီးပဲကြည့်ရတာဖုံဖုံတို့ဘဝအဲ့လိုမှပဲကြည့်ရမှာညနေကျောင်းကပြန်လာဒီဘောတဘူရဲတပေါင်းဆိုတော့တဘူရဲလောက်ပေါ့ကိုဒဇင်လို့ခေါ်တာပေါ့ဒဇင်ပန်းနေဖွင့်လာဖုံကြီးကျောင်းနေတူတဲ့ချင်းကျောင်းနေမှာစကိုင်းတောင်ယူမှာစိုက်ထားကြတာလည်းအများကြီးစင်နေအညနေဆိုရင်အမေနဲ့သွားပြီတခါလေးအမေမပါဘူးကိုဖောက်ကိုသွားတယ်အညီတွေညီမနန်းရွယ်ခေါ်သွားတာများအညီတွေလည်းခေါ်သွားတာများတယ်သူတို့လည်းလိုက်ပါတယ်ပန်းစင်နေပန်းစင်နေအာဒီစင်ကဘလောက်လဲအဲဒီတရာစီလုံး250ဆို250နဲ့ဖြတ်လိုက်တာဖြတ်ပြီးတော့အဲ့ဒါတွေကိုပန်းစင်တွေဝယ်လိုက်တာဝယ်ပြီးတော့ကြောင်းမှာတော့ဖျားပန်းတင်ရင်တင်လीကိုကအဲ့ဒီပန်းစင်ဝယ်လိုက်ပြီးတော့ညနေဆိုသွားဖြတ်တာကော်ဒစင်ပန်းအပြန်ခူးလာပြီးတော့ရောက်အဲထမင်းစားထမင်းစားပြီးတော့စာဒီဘာတွေကျက်စာဒီဘာတွေကျက်လို့အာတော့ကျက်ပြီးပြီကျက်တဲ့နောက်ကျက်ပြီးပြီဆိုရင်အဲ့ဒီပန်းတွေစီရောင်ဖို့မန်လေးသွားရောင်ဖို့စကိုင်းနဲ့ရောင်ဖို့ပြင်ရတာအဲ့ဒီပန်းရောင်တာကိုတတ်တတ်နောက်ကြမှာကျုံရင်ပြော့ပြပါဦးဆိုလိုတဲ့သဘောကအိမ်အလုတ်ကိစ္စကိုကူလောက်တာကတပိုင်းစာချက်တာကတပိုင်းခုခေတ်လိုစာဟာကြီးပဲကြက်နေတဲ့ကျောင်းသူကျောင်းသားမျိုးဘဝဖုံးဖုံးလို့မหนีခဲ့ရအလုတ်ကတစ်ဖက်ကျောင်းစာဟာတစ်ဖက်အလုတ်ကတစ်ဖက်ကျောင်းစာဟာတစ်ဖက်ဒါကြောင့်မို့အခုအခြေအနေမှာဆရာတော်အလုတ်တွေလောက်လိုက်လားမပင်ပန်းဘူးလားတော်တော်အပင်မခံနိုင်သလားအသက်50ကျော်ပြီကြည်နေအောင်တော့ငွေကလေးနှမျိုးလောက်တာဝါသနာပါတာဝါသနာပါတာတဲ့လုံရင်ရရမယ်ဆိုတဲ့စိတ်ကအားကောင်းလာအားကောင်းလာတော့အဲ့ဒါနဲ့လှုပ်ဖြစ်လာတာပြောစရာလေးရတော့အများကြီးပေါ့လေနောက်ပိုင်းလက်နှစ်ဖက်လုံးနဲ့တော့စာရေးလို့ရတော့နေလာကျင့်လာခဲ့တာလေဒါလေးနောက်ပိုင်းပြောလာမှာဘာရီအတိဝင်လာခဲ့တုန်းဆိုတော့လူတယောက်ထဲစိတ်ထားနှမျိုးမွေးလို့ရတာပဲအဖေလိုကောင်းတဲ့စိတ်ထားလည်းမွေးလို့ရတယ်အမေလိုကောင်းတဲ့စိတ်ထားလည်းမွေးလို့ရတယ်ဘာလို့ယောက်ျားလေးမို့လို့အဖေလိုပဲစိတ်မွေးမှာလဲဘာလို့မိန်းကလေးမို့လို့အမေလိုပဲစိတ်မွေးမှာလဲယောက်ျားလေးဖြစ်ပြီးယောက်ျားလိုစိတ်မွေးတယ်လို့ယောက်ျားလေးဖြစ်ပြီးမိန်းကလေးစိတ်မွေးကြည့်လိုက်မိန်းကလေးဖြစ်ပြီးတော့အမေလိုမိန်းကလေးစိတ်မွေးတယ်လို့အဖေလိုယောက်ျားလေးစိတ်မွေးကြည့်လိုက်လောကကြီးကိုတစ်ဖက်မြင်မဟုတ်တော့နှစ်ဖက်မြင်လားကိုဘွားကိုတစ်ဖက်မြင်မဟုတ်တော့ဘူးနှစ်ဖက်မြင်လာနှစ်ဖက်မြင်လာတဲ့အတွက်ဘာတွေကျေးဇူးများလာတော့ဆိုတော့ကိုကျင်းစာဓာတ်လာတာတို့အမြင်ကျေလာတာတို့ဟိုဒါတွေပြောလို့မဆုံးနိုင်အောင်ဒီအကျိုးတွေများပါတယ်အကျိုးတွေများပါတယ်များသောအဖြစ်ငယ်ကလေးကဒါပဲလှုပ်တတ်တယ်ဒီစိတ်ပဲမွေးတယ်ဆိုရင်ဒီဘက်ကပဲကြည့်တော့တာဟိုစိတ်ပဲမွေးတတ်တယ်ဟိုဘက်ကပဲနေတတ်တယ်ဆိုရင်ဟိုဘက်ကအကြီးပဲတစ်ဖက်တက်မြင်တော့တာတော်မဖုံးမုံနဲ့အများစကားပြောတဲ့အခါမှာသူတို့ဘက်ကအဖြူဘက်ကပြောရင်ကိုကအမဲဘက်ကပြောမှာသူတို့အမဲကပြောရင်ကိုကအဖြူကပြောမှာတပားတွေကိုပဲနှမျိုးနားထောင်နေပါတယ်တူးတွေကိုပဲနှမျိုးနားထောင်နေပါတယ်ဆိုရင်နှမျိုးလုံးနှစ်ဖက်လုံးကပြောမှာဘို့ဆိုကိုစိတ်ကအဲ့လိုမျိုးငယ်ရမွေးခဲ့တာနှစ်ဖက်မြင်တာမျိုးကိုမြင်အောင်ကြိုးစားကြိုးစားတယ်မဟုတ်ဘူးလေဟိုကြိုးစားလာတာပေါ့ကြိုးစားခြင်းလာတာမဟုတ်ဘူးကြိုးစားလာစိတ်တက်ကအဲ့လိုလေးတွေဩစိတ်တောင်နှမျိုးအချိန်မှာတစ်ချိန်ထဲမှာစိတ်တောင်နှမျိုးမွေးလို့ရတယ်ဆိုရင်အလုတ်လေးပဲနှမျိုးလှုပ်လို့ရတယ်ဆိုရင်ဘဝကြီးမှာဒီဘက်ကကောင်းတာလည်းပဲကိုပိုင်ဆိုင်နိုင်တယ်ဟိုဘက်ကကောင်းတာလည်းကိုပိုင်ဆိုင်နေတယ်နှမျိုးလုံးဝပိုင်ဆိုင်နိုင်တာပေါ့အေးဘဝဖြောင်းချောင်ကိုအကြောင်းပြောရင်းနဲ့သူများကိုဆရာကြီးလှုပ်လိုက်အောင်ကိုကဒီဘက်ကပြောနေတဲ့အချိန်မှာဟိုဘက်လေးနေရာရွှေ့ပြီးစဉ်းစားပေးစမ်းပါကိုယ်ကဟိုဘက်ကနေပြီးပြောနေဆိုနေတဲ့ခါမှာဒီဘက်လေးကိုနေရာရွှေ့ပြီးစဉ်းစားပေးစမ်းပါ
တခါတလေအမေနဲ့အဖေနဲ့စကားများနေအမေနေရာဝင်ကြည့်အဖေကိုမကြည့်နဲ့တခါတလေအဖေနေရာဝင်ကြည့်တယ်အဖေမကြည့်နဲ့တဲ့စိတ်ပျောက်သွားတယ်အမေကိုသဘောမကျတာပေါ်လာဒါရံဖြစ်နေတယ်အဖေနဲ့အမေနဲ့ရံဖြစ်နေတဲ့အချိန်ဆိုရင်အမေဘက်ကဝင်ရင်အဖေသဘောမကျဘူးပေါ့အဖေဘက်ကဝင်ကြည့်ရင်အမေကိုသဘောမကျဘူးပေါ့ဒါတော့ဖြစ်မှာပဲဒါပေမဲ့အမေနဲ့အဖေနဲ့အဆင်ပြေတဲ့အခါကျတော့အမေဘက်ကဝင်ကြည့်ဩအဖေစိတ်ချမ်းတော့အမေဘာတွေလုပ်ပေးနေပါလဲအမေနဲ့အဖေနဲ့အဆင်ပြေတဲ့အခါမှာအဖေနေရာဝင်ကြည့်တော့ဩအမေစိတ်ချမ်းတော့အဖေကဒီလိုလုပ်ပေးတာပါလားလို့ဒါလည်းသိလာတယ်အချိုးမရုပ်ပါဘူးအခုလိုဟောဟဲပြောဟဲရေးဟဲအခုလိုပရိသတ်နဲ့ဆက်ဆံတဲ့အခါမှာဟိုဘက်ဒီဘက်နည်းနည်းကြည့်တတ်တာဟိုဘက်ဒီဘက်မျှခံစားတတ်တာငယ်ကလေးကအဲ့စိတ်ဓာတ်ကြောင့်တကယ်လို့ကိုကိုတိုင်းကငယ်ကလေးကအဲ့ဒီစိတ်ဓာတ်များမွေးခဲ့ကြတယ်ဆိုရင်အော်ဒီလိုမွေးလို့ရတာဒုမွေးတဲ့လမ်းကြောင်းမှန်ပါလားဒါဘဝဖြောင်းချောင်းကြီးပဲတကယ်လို့မြတ်ကိုကယောက်ျားလေးယောက်ျားလေးတစ်ဖက်သက်မိန်းကလေးမိန်းကလေးတစ်ဖက်သက်စိတ်ပဲမွေးတယ်ဆိုရင်ဟဲကိုကကိုတော့ဟုတ်နေပြီမဲ့အများနဲ့တော့မဟုတ်တော့သေးဘူးနဲ့တူတယ်ကိုကကိုတော့အဆင်ပြေပြီနဲ့တော့အများနဲ့တော့အဆင်မပြေတော့ဘူးနဲ့တူတယ်မိမရှာဖြစ်ဖို့မိမစိတ်မွေးခိုင်းတာမဟုတ်ဘူးယောက်ျားရှာဖြစ်ဖို့ယောက်ျားစိတ်မွေးခိုင်းတာမဟုတ်ဘူးအဲ့တော့အမျိုးသမီးတွေရဲ့ကောင်းတဲ့စိတ်တွေကိုသဘောကျပြီးတော့အမျိုးသားတွေရဲ့ကောင်းတဲ့စိတ်တွေကိုသဘောကျပြီးတော့အော်ဒီစိတ်ဓာတ်မျိုးဒုလဲရှိသင့်ပါလားဒီစိတ်ဓာတ်မျိုးဒုလဲရှိသင့်ပါလားလို့ဖြစ်ရမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတာဗြဟ္မစုတရား၄ပါးရှိမိဘစိတ်လို့လည်းခေါ်တယ်ဗြဟ္မာကြီးတွေစိတ်လို့ခေါ်တယ်တချို့မိဘတွေကမုဒိတာအာတ္တဥပေက္ခာအာမတ။တချို့မိဘတွေကမုဒိတာအာတ္တနဲ့ကရုဏာအာမတ။တချို့မိဘတွေကမေတ္တာအာတ္တနဲ့ဥပေက္ခာအာမတ။တချို့မိဘတွေကဥပေက္ခာအာတ္တနဲ့မေတ္တာကရုဏာမုဒိတာအာမတ။ဒီလေးမျိုးလုံးဟာကျင့်စရာပဲဒီလောက်ကောင်းတဲ့တရားတွေ။အဖေနဲ့အမေနဲ့ပြောရင်အဖေဆိုတဲ့ယောက်ျားတွေရဲ့စိတ်ဓာတ်ဟာဥပေက္ခာအာတ္တ။အမေဆိုတဲ့မိခင်ရဲ့စိတ်ဓာတ်ဟာမေတ္တာအာတ္တအဲ့တော့မေတ္တာရောဥပေက္ခာရောအာတ္တရင်ဘယ်တော့ကောင်းလိုက်မလို့မေတ္တာထားတဲ့အချိန်ထားလိုက်ရုံပဲဥပေက္ခာထားတဲ့အချိန်ထားလိုက်ရုံအမေတွေကဥပေက္ခာထားမထားထားတဲ့အချိန်မှာမထားနိုင်လို့ကိုသူတို့ကသူတို့သားသမီးနဲ့ပတ်သက်ပြီးမျက်ရည်ဆိုးရွှဲနေရအဖေတွေကဥပေက္ခာထားလုံးအာကြည့်လို့ကိုပဲသူတို့သားသမီးတွေအပေါ်မှာဥပေက္ခာထားတော့မဖြစ်တဲ့နာတွေမေတ္တာအားနေလို့မဖြစ်တဲ့နာတွေဖြစ်ကုန်တော့သူတို့ပဲရင်ခွဲပက်လက်ဖြစ်ရတာအစိုးကြီးကလေးကမေတ္တာနဲ့ထားဥပေက္ခာထားရင်ဘလောက်ကောင်းလို့အဲ့လိုပဲမုဒိတာတန်တဲ့သူကကရုဏာမတန်မြန်အမေတို့ကြတော့တနာတက်လိုက်တာအဖေတို့ကြတော့အမလီချီးမွမ်းတာပဲရှိပုတုပုတုပြောတာမရှိအဲဆူတာပဲရှိတယ်အစသည်အဖြစ်ပေါ့ကိုဘာအာတန်တယ်ဒါဖုံမုံအောင်မှအရေးချင်းတော်တော်နဲပါသေးတယ်နှစ်မျိုးပဲထားတာဘုရားရှင်ကိုတော်မြတ်ကြီးက၄မျိုးထားဖို့ဟောခဲ့တာမေတ္တာလည်းထားကရုဏာလည်းထားမုဒိတာလည်းထားဥပေက္ခာလည်းထားသူ့နေရာသူ့အချိန်နေအချိန်ခါနဲ့ကြည်ပြီးတော့အဲ့လိုစိတ်ဓာတ်တွေမွေးတတ်အောင်ဖះရှင်ကိုရောမြတ်ကြီးကဟောခဲ့တာဖုံမုံတို့တော့အရေးချင်းညံ့ပါလေတဲ့နှစ်မျိုးပဲထားတတ်သေးတာ။အော်အဲ့ဒီကြတော့မှအော်လူတယောက်တည်းကစိတ်နှမျိုးထားလို့ရပါလား။လူတယောက်တည်းကစိတ်လေးမျိုးထားလို့ရပါလား။လူတယောက်တည်းကအလုတ်လုတ်လို့ရပါလား။စံမွဲဖြေတာကတတ်တတ်အလုတ်လုတ်တာကတတ်တတ်အချိန်ရှိသရွေကိုယ့်အတွက်စွမ်းနိုင်သမျှအလုတ်တွေလုတ်ဖြစ်လာတယ်။အဲ့ဒါဘဝကောက်ဖို့မဟုတ်ဘူးဖြောင်းဖို့ပဲဒါလေးအသိဝင်ပြီးတော့ဘဝဖြောင်းအောင်စိတ်ဓာတ်တွေကစမွေးကြည့်ပါပြင်ကြည့်ပါကောင်းတဲ့ကောင်းအောင်စိတ်ဓာတ်တွေမွေးရင်ကောင်းတဲ့ကောင်းဘဝကြီးဖြစ်လာမှာပဲဘဝဖြောင်းတဲ့ဖြောင်းပြီးလူရပန်းနိုင်ခရီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း